OK，然后后面的 marketing plan 撇步说，然后啊，先可能先如何对不？喏，OK，那里然后直接啊，然后的 market 嘛，然后要 product 里哦，如果嘛 blue form 来说的，然后啊，mission statement 我然后 prepare 然后啊，不喏，大家然后啊，把 low low 不喏，我也 for Z 的讲 project 库 low 没事喏，我也 project 库也 for Z 啊，把个 udi 嘛来不喏，把个 udi 嘛来，好嘛，其实呀 low 单然后 low low 没要，OK 喏，然后啊。တို့ရဲ့ partition တို့မှာ customer တွေကိုကျွန်တော်တို့က blue service တွေပေးနေတာတို့အဲ့လိုမျိုး mission statement တီးကြကြကျွန်တော်တို့ရေးပေးရပါတော့เนาะဥပမာတို့ရဲ့ AID computer ဆိုင်တို့ရဲ့ mission statement ရဲ့နောက်ပြီးတော့ company ရဲ့ပေါ့ logo ပေါ့เนาะ logo ရဲ့ slogan လို့လည်းခေါ်တာပေါ့เนาะလက်ဆွဲစကားကျွန်တော်တို့က leading e-learning အပြင်မှာမြန်မာနိုင်ငံမှာ e-learning ကိုဦးဆောင်အောင်မယ်အဲ့ဒီအတွက်ကျွန်တော်တို့က e-learning နဲ့ပတ်သက်တဲ့ training နဲ့ ID ဘက်မှာရော education ဘက်မှာအခုလိုမျိုး business ဘက်တွေမှာရောကျွန်တော်တို့စူးစမ်းပြီးတော့ထုတ်တယ်ပေါ့ဒါကျွန်တော်တို့ရဲ့ကျွန်တော်တို့ company AI ကုမ္ပဏာ company ရဲ့ mission တစ်ခုပေါ့เนาะအဲ့လိုပဲမိတ်ဆွေတို့ကလည်းကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ product ကဒီဈေးကွက်မှာဘယ်လိုပုံစံမျိုးနေရာရှိမှာလဲပေါ့เนาะအဲ့ဒီအတွက်ကျွန်တော်တို့က carbon free ဖြစ်တဲ့ slogan တစ်ခုကိုကျွန်တော်တို့ကမဖြစ်မနေရှိရမယ်ပေါ့เนาะနောက်တစ်ခုကလူတိုင်းကလူတိုင်းကိုကို product ကြိုက်အောင်လူတိုင်းကိုကို product ဝယ်ကျင်အောင်ကျွန်တော်တို့ကလုပ်လို့ရအောင်ပေါ့အဲ့တော့ကိုယ့်ရဲ့ product ရဲ့ target တွေကိုကျွန်တော်တို့ကသိချာ determine လုပ်ရမယ်ပေါ့เนาะဘလို့ပြည့်တဲ့တွေကကျွန်တော်တို့ရဲ့ product တွေကျွန်တော်တို့ရဲ့ service တွေကျွန်တော်တို့ဝန်ဆောင်မှုတွေရဲ့ကွက်တိကြတာတော့ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကတိထားပဲပေါ့နော်သတ်မှတ်ထားမယ်နောက်တစ်ခုကတော့ကျွန်တော်တို့ရဲ့ service တွေကိုကျွန်တော် display လုပ်ရမယ်ဒါကတော့ service တွေပဲကျွန်တော်တို့ company ရဲ့ product တွေကိုကျွန်တော်တို့က listing လုပ်ထားရမယ်ပေါ့နော် customer ကကျွန်တော်တို့ဒီမှာဘာတွေထွက်တာလဲဘာတွေထွက်ပြီးသားရှိတာအောင်ဆိုတော့ click တစ်ချက်နှိပ်ုံလေးနဲ့ဘာဖြစ်စီဘာဖြစ်ထွက်ပြီးသားဘယ်လိုကြောင်းရဘယ်လိုကြောင်းရတွေပါတယ်ဈေးနှုန်းကတော့ဘယ်လောက်ဝယ်ခြင်းနဲ့ဆိုရင်လူတိုင်းလာဝယ်ခြင်းနဲ့ဆိုရင်ဒီလိမ့်စာအင်တာနက်ရောက်ခြင်းနဲ့ဆိုရင်နာမည်နဲ့ဖုန်းနံပါတ်လေးဖြည့်ပြီးပါ3ရက်အတွင်းပြည်သူရောက်အောင်ပို့ပေးမယ်စသဖြင့်ပေါ့နော်သူတို့သိကျင်တဲ့ကိုယ့်ရဲ့ product နဲ့ပတ်သက်တဲ့ဟာတွေအားလုံးမေးစရာမလိုအောင်ကိုယ်ကတခါတည်း listing ရေးပြီးသားရှိနေရမယ်ပေါ့နော်အဲနောက်တစ်ခုကတော့တို့ဒီ marketing ရေနောက်ပြီးတော့ promotion strategy တွေလုပ်ထားပေါ့နော်ရောင်းအောင်မြင့်တင်ဖို့အတွက်ဟိုကနှစ်ခုဝင်တစ်ခုလက်ဆောင်ပေးပါလားဒါမှမဟုတ်ဒါဝယ်လိုက်ရင်ဘလို on ဘလို after service လို့ပေးမှာတော့စသဖြင့်ဝယ်ခြင်းနဲ့စိတ်ပေါက်လာအောင် promotion လုပ်မယ့် strategy လေးကျွန်တော်တို့ကရေးထားရမယ်ပေါ့နော်အဲ့ဒါကတော့တို့ကဒီလိုပစ္စည်းထုတ်တယ်ဆိုတော့ဈေးကွက်ထဲမှာကိုရီးယားအထက်တွေမဟုတ်ဘူးတခြားပြည်သက်တွေလည်းပါတယ်ပေါ့နော်တခြားပြည်သက်တွေတခြားပြိုင်ဘက်တွေလည်းပါတယ် competitor တွေရှိတယ်အဲ့တော့ကိုယ့်ရဲ့ competitor တွေကကိုယ့်လိုမျိုးအလားတူ product တွေကိုဘယ်လိုထုတ်နေကြတာတော့ဘယ်လိုမျိုး target ထားတာတော့သူတို့တွေကိုအဆင်ပြေရဲ့လားသူတို့က value strategy သုံးနေရတော့ကိုယ်ကလည်းကို product ကိုဈေးကွက်ထဲကိုနေရာတစ်ခုရောက်အောင် value strategy သုံးမလဲတို့ကပြန်ကြည့်ဝဲပြန်ဝဲပြန်နေတယ်လို့ပဲကိုညံ့ရင်ကိုခံရမှာတော်တဲ့သူကဘန်းနိုင်ရောက်သွားမှာပဲအဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ပြိုင်ဘက်တွေကိုလည်းကျွန်တော်တို့ကသိထားရမယ်။အဲ့ဒါတွေကျွန်တော်တို့က stress analysis လုပ်ထားရမယ်။ဟောဆို stress analysis ဆိုကိုယ့်ရဲ့ company ကိုယ့်ရဲ့ product ရဲ့အားသာချက်တွေကဘာတော့အားသာချက်တွေကဘာတော့။နောက်ပြီးတော့ခွင့်လန်းတွေကဘာတော့ချိန်ချောင်းမှုတွေကဘာတော့ဘာတော့ stress analysis လုပ်ထားပြီးတော့ကိုယ့်ရဲ့အားသာချက်ကိုကျွန်တော်တို့က highlight လုပ်ထားရမယ်။ Okay နော်။ highlight လုပ်ထားရမယ်။ဥပမာကိုယ့်က product ကသူများကြီးတွေပြိုင်ဘက်တွေတွေဈေးချိုတာဈေးချိုတာဈေးချိုတယ်ဆိုတော့ကျွန်တော်တို့ကလူတွေသိအောင်ပြောပြီးတော့ကိုယ့်ပစ္စည်းကိုအဲဈေးချိုတာကိုကြိုက်တဲ့လူတန်းစားကိုယ့်ပစ္စည်းဝယ်အောင်ကျွန်တော်တို့ကလောရမယ်ပေါ့နော်ဥပမာတော့ဒီဈေးကြီးပြရတဲ့ဂျပန်ပစ္စည်းတွေဆိုရင်အရည်သွေးကောင်းတာကြာရှည်ခံတာအဲ့ဒါကိုကို highlight လုပ်ပြီးပြောရမယ်။ဥပမာဈေးပေါ်လာတရုတ်တွေပြည်သူပစ္စည်းတွေကိုသွင်းနေရောင်းနေသူဆိုရင်အာဒီပစ္စည်းကတော့ဒီတရုတ်ပစ္စည်းတိုင်းပဲဈေးရန်ချိုတယ်အဲအသုံးပြုရလွယ်တယ်နောက်အစားထိုးရတာလည်းလွယ်တယ်စသဖြင့်သူ့ရဲ့အားသာချက်ကို highlight လုပ်ရမယ်။အားနည်းချက်ကိုကျွန်တော်တို့ကပြင်မယ်။ကျွန်တော်တို့ဒီ marketing လုပ်တယ်ဆိုတာတော့ ZY လုပ်တယ်ဆိုတော့ကျွန်တော်ရှင်းနေတယောက်လိုပဲပေါ့နော်။ဟိုကိုယ့်ရဲ့အပြည့်အနာအစာတွေကိုနည်းနည်းများနည်းအောင်ရယ်ကိုယ့်ရဲ့အားတက်ချက်ကိုလူများများသိအောင်ကျွန်တော်တို့ကပြောရမယ်ဒါမှသာလည်းကျွန်တော်တို့ကအောင်မြင်တဲ့ strategy တွေကိုကျွန်တော်ရရှိလာမှာပေါ့နော်အဲနောက်တစ်ခုကကိုယ့်ရဲ့ marketing goal တွေဟာအဲဒီ quantify ဖြစ်ရမှာပေါ့နော်ဥပမာငါရဲ့လုပ်ငန်းညီမကျွန်တော် number 1ဖြစ်ရမယ်တွေတို့နောက်တစ်မှာလူတွေအများကြီးရောင်းချင်တာတို့အဲ့လိုမျိုးတွေကျွန်တော်တို့ကဒီတိုင်းတာလို့မရတဲ့ဒီဟာတွေနဲ့ကျွန်တော်တို့သွားလို့မရအောင်ကျွန်တော် smart ကြနေရမယ်ကျွန်တော်တို့ရဲ့ goal တွေอ่ะပေါ့နော် marketing goal တွေอ่ะ smart ကြနေရမယ်ဒီ specific ဖြစ်ရမယ်အတိအကျဖြစ်ရမယ်နောက် measure တွေပဲတိုင်းတာလို့ရရမယ်နောက်ပြီးတော့လုပ်ရင်လည်းဖြစ်နေရမယ် releasement ဖြစ်ရမယ်အဲ့တော့ဘယ်အချိန်မှာဘယ်လောက်ထိကိုယ့်ရဲ့ sales target ကို block percentage ဖြစ်အောင်လုပ်မှာတော့အဲ့လိုမျိုးတော့อ่ะတိကျတဲ့ time bound လေးရှိရမယ်ပေါ့နော် time bound လေးရှိရမယ် okay နော်အဲ့လိုမျိုးတော့ smart ဖြစ်တဲ့ဟာမျိုးဖြစ်နေရမယ်အဲ့လိုမျိုးဒီလိုချက်လက်တွေပါတယ် marketing plan တစ်ခုစဉ်တာသိကြပါအောင်အောင်မြင်ဖို့များတယ်ကိုယ့်ရဲ့ marketing ကဝေဝါးနေလို့မရဘူးเนาะဝေဝါးနေလို့မရဘူး specific တိကျတာတိကျဖြစ်နေရမယ်အောက်ဆုံးမှာတော့
ကိုယ့်ရဲ့ marketing goal ကိုကလုံနေပြီ၊ရောင်းနေပြီ၊ပတ်စံချက်သုံးနေပြီ၊ဒီကတည်းကလောဖောင်းနေပြီ။အဲဆိုရင်ကိုယ့်ရဲ့ TP ဟိုအရာ strategy ကထိရောက်သလားမထိရောက်ဘူးလား။အမြဲတမ်း monitor လုပ်နေရမယ်။ results ကိုကျွန်တော်တို့ကစောင့်ကြည့်နေရမယ်။ဟုတ်ရဲ့နော်။အဲ့တော့ဒီ chat ခုနှစ်ချက်နဲ့ညီတယ်ဆိုရင်ဒါသည် successful အောင်မြင်နိုင်တဲ့ marketing plan တစ်ခုဖြစ်ဖို့တိုင်းတုံးတည်ကြပါပြီပေါ့နော်။အဲကိုကကို Facebook ကနေတော့ digital marketing လုပ်မယ်။ဘာ plan မှလည်းမရှိတော့ဘူး။ဘာမှလည်းမပြင်ဆင်တော့ဘူးဆိုရင်နော်။တည်ကြတယ်။ကိုနွမ်းသလားခီးရောက်မှာမဟုတ်ဘူးကို Facebook ကိုပတ်စံသုံးသလားထိရောက်မှာလည်းမဟုတ်ဘူးโอเคနော်အဲ့ဒါတော့ဒီ market ကို marketing plan တစ်ခုဆွဲမယ်ဆိုရင်ဒီ9ချက်နဲ့ညီအောင်ကျွန်တော်တို့ကဆွဲရမယ်โอเค